မင်္ဂလာပါရှင်အနီရဲရက်ခက်ခက်နဲ့အာဖရိကပြည်များထိတ်တန်းအရေးသွေးနော်ရှားပါကြောက်လို့ပြောလို့ရတယ်အရေးကหนีရဲခဲဥပြီးပြောင်ကျော်တင်းပြီးကြောက်သားတင်းနေဆိုတဲ့ထက်မှာပါတယ်နော်မိုးကုတ်ပြည်များလားဆိုရင်ဒီလိုအရေးသွေးနဲ့ဒီလိုကြောက်ဒီလိုဆိုင်ဆိုတပွက်နဲ့သိန်းရာကြောက်တယ်ပေါ့နော်အဲ့တော့ဆယ်ဝက်ဆိုရင်တိမ်မောင်းကိုထောင်ချီပေးဝယ်ဝင်ရမှာပေါ့နော်ထောင်ချီမိုးကုတ်ရတနာဆိုရင်တပွက်နဲ့ရာကြီးကြဆိုလို့ရှိရင်ဒီလိုဆယ်ဝက်ဆိုရင်တိမ်ထောင်ချီပေးဝယ်ဝင်ရမယ်အခုဒါငကက်ကလေးကလည်းဒီမှာကြည့်လိုက်တော့ငကက်ရဲ့အရေးသွေးရလဲခဲအေးနေတာပဲရဲမဲ့နေတာပဲเนาะလက်စွပ်ကိုလက်ကြည့်လိုက်ရဲတွန့်နေတာပဲเนาะငကက်အရေးသွေးလဲလှတယ်လက်စွပ်အရေးသွေးလဲလှတယ်ကရောင်းကျိုးအရေးသွေးလဲလှတယ်သူကငွေတယ်လေးเนาะငွေတယ်စစ်နဲ့ခတ်ထားပေးတာလုံးဝရွှေတယ်လက်ရလေးเนาะရွှေအတိုင်းပဲကွာဝစ်လိုက်လို့ရှိရင်လုံးဝငွေတယ်နဲ့မတူဘူးကြောက်ကလည်းတွင်းထွက်ပထမအစ်စ်ဒါပေမဲ့အာဖရိကဗရမများဖြစ်တဲ့ဈေးတက်တာလေးနဲ့ဝေ့ရမယ်ဗရမများစစ်မှန်ကြောင်းလေစာတီဗီဂိမ်းစစ်ချက်လက်မှတ်ပါထုတ်ပေးမယ်နော်ငွေဘိုးလက်ခရောငွေရလဲကောင်းကောင်းလေးနဲ့တုံထားပေးတယ်ငွေဘိုးလက်ခရောကြောက်ဖို့ရောတစ်ဆက်စာလုံးဒီနကက်လေးဒီရဲလေးဒီနကက်ကလေးပါမယ်ဒီလက်စွပ်လေးပါမယ်တစ်ဆက်စာလုံးဒါလေးက15သိန်းနဲ့ပေးပါမယ်ရှင်လိုချင်တဲ့ဆိုတော့ထည့်ဖုန်းနံပါတ်96536930ကိုလှမ်းဆက်သွယ်လိုက်ပါရှင်